ဖုန်းတော်ကြီးတွေကဟာတောင်ဆောင်တစ်ခုရဲ့ဘေးမှာလမ်းလျှောက်လာပါတယ်။လမ်းလျှောက်လာရင်းနဲ့မှအဲ့ဒီတောင်ဆောင်ပေါ်ကိုလှမ်းကြည့်လိုက်တဲ့အခါမှာလူတစ်ယောက်ဟာအော်ဟစ်ငိုယိုနေတာကိုဖုန်းတော်ကြီးလှမ်းပြီးတော့မှမြင်လိုက်ရပါတယ်။မြင်တော့ဖုန်းကြီးကအောက်ကနေပြီးတော့လှမ်းပြီးတော့မှအဲ့လူကိုလှမ်းပြီးတော့မေးပါတယ်။ဘလို့လဲတကာကြီးစိတ်တွေညစ်ပြီးတော့မှကိုအဆုံးစီရင်ဖို့ခုန်ချဖို့ကြိုးစားနေတာလားလို့မေးလိုက်ပါတယ်။ပြီးလိုက်တော့အဲ့ဒီပေါ်ကလူကလည်းမှန်ပါတယ်ဗျာတပည့်တော်ဒီအပေါ်ကနေပြီးတော့မှခုန်ချပြီးတော့မှကိုအဆုံးစီရင်မှုကြိုးစားနေတာပါဗျာဒါပေမဲ့တပည့်တော်ခွန်အားမရှိဘူးဖြစ်နေတတိမရှိဘူးဖြစ်နေပါတယ်ဗျာအဲ့လိုပြောပါတယ်ပြောတော့ခုနကဘုန်းတော်ကြီးကဘာပြန်ပြောလဲဆိုတော့ဒကာကြီးကဘယ်တတိရှိမှလဲဒကာကြီးကပစ္စည်းတွေအများကြီးတည်လာတာကိုကိုနဲ့အတူတူပစ္စည်းတွေအများကြီးတည်လာတဲ့အတွက်လေးပင်နေတဲ့အတွက်တတိမရှိဖြစ်နေတာအဲ့လိုပြောပါတယ်ပြောတော့ခုနကတို့ကသူ့ရဲ့ဘေးနဲ့ကိုလှည့်ကြည့်ပါကြည့်ပြီးတော့မှအရှင်ဘုရားတပည့်တော်ဘာမှယူမလာပါဘူးခင်ဗျာယူလာရအောင်လဲတပည့်တော်မှာဘာစီးစိမ်ဥစ္စာဘာချမ်းသာကြွယ်ဝမှုမှမရှိပါဘူးခင်ဗျာအဲ့လိုပြောပါတယ်ပြောတော့ခုနကဘုန်းကြီးကထပ်ပြီးတော့မှပြောပါတယ်အဲ့တော့ဒကာကြီးမှားနေပြီဒကာကြီးအသေးအတန်တည်လာတဲ့အရာတွေရှိတယ်အဲ့ဒီဟာတွေကဒကာကြီးကိုလေးလံစေတယ်အဲ့လိုပြောတော့ထပ်ပြီးတော့မှစဉ်းစားရင်းနဲ့တပည့်တော်မှာဘာတည်ကြမှမရှိပါဘူးအဲ့လိုပြောတော့ဘုန်းတော်ကြီးကဘာဆက်ပြောလဲဆိုတော့ဒကာကြီးရဲ့ရင်ထဲမှာကိုယ်တွင်းမှာအင်မတန်လေးလံတဲ့အရာတွေတည်လာတယ်အဲ့ဒီအရာတွေကဒကာကြီးကိုဆွဲထားတဲ့အတွက်တောင်ဆောင်ပေါ်ကနေပြီးတော့မှခုန်ချဖို့ခတ်နေတာဆိုပြီးတော့မှပြောလိုက်ပါတယ်ပြောလိုက်တော့ခုနကကအရင်စိတ်ဝင်စားသွားပါတယ်စိတ်ဝင်စားသွားပြီးတော့မှဖုန်းတော်ကြီးကိုပြန်လျှောက်ပါတယ်အရှင်ဘုရားခုနကပြောလိုက်တဲ့စကားထဲမှာတပည့်တော်ရင်ထဲမှာဆိုတဲ့အတန်ကြားလိုက်ပါတယ်အဲ့တော့တပည့်တော်ရဲ့ရင်ထဲမှာဘာတွေရှိနေလဲဆရာတော်ခုနကဖုန်းတော်ကြီးကဘာပြန်ပြောလဲဆိုတော့ဒကာကြီးရဲ့ရင်ထဲမှာမကျေနပ်တာတွေဒေါသတွေစိတ်ခံစားမှုပြင်းထန်တာတွေရှိနေတယ်ဟုတ်တယ်မဟုတ်လားအဲ့လိုပြလိုက်တော့ခုနလူကတောင်ဆောင်ပေါ်ကနေဆင်းလာပြီးတော့မှဖုန်းတော်ကြီးကိုစပြီးတော့မှရှောက်ထားပါတယ်။အရှင်ဘုရားတပည့်တော်ရဲ့ရင်ထဲကနာကျင်မှုတွေတပည့်တော်ရဲ့ရင်ထဲကဒေါသတွေမကျေနပ်မှုတွေကိုဘယ်သူမှနားလည်မပေးခဲ့ဘူး။ဒါပေမဲ့အရှင်ဘုရားကတော့လှမ်းမြင်လိုက်တယ်ချက်ချင်းမြင်လိုက်တဲ့အတွက်အရှင်ဘုရားဒီတပည့်တော်ရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မဲ့လူတစ်ယောက်ဖြစ်နေမယ်ဘုရား။အဲ့လိုပြောပါတယ်။အဲ့တော့ဖုန်းတော်ကြီးကနေပြီးတော့မှသူ့ရဲ့အကြောင်းကိုမေးတဲ့အခါမှာခုနလူကသူ့ရဲ့အကြောင်းကိုစပြီးတော့မှပြောပါတယ်။တပည့်တော်ဟာအင်မတန်ဆင်းရဲတဲ့သူတစ်ယောက်ဖြစ်ပါတယ်။ပြီးတော့တပည့်တော်ရဲ့အိမ်မှာလည်းပြဿနာတွေအကြီးကျယ်တက်နေပါတယ်ဗျာ။အဲ့တော့အရှင်ဘုရားတပည့်တော်နဲ့အတူတူအိမ်ကိုလိုက်ခဲ့ပါအိမ်ကိုလိုက်ပြီးတော့မှတပည့်တော်ရဲ့ပြဿနာတွေကိုဖြေရှင်းပေးပါဗျာ။အဲ့လိုပြောတဲ့အခါမှာခုနဘုန်းတော်ကြီးကအဲ့ဒါဆိုလို့ရှိရင်တော့မှားနေပြီ။ပြဿနာကမင်းရဲ့ရင်ထဲမှာဖြစ်နေတာဖြစ်တော့တယ်။နော်ဒကာကြီးရဲ့ရင်ထဲမှာဖြစ်နေတာဖြစ်တော့တယ်အိမ်မှာမဖြစ်တော့ဘူး။ဘာကြောင့်လဲဆိုတော့အကယ်၍ဒကာကြီးရဲ့ပြဿနာတွေကအိမ်မှာပဲရှိတယ်ဆိုလို့ရှိရင်အိမ်ကနေထွက်လာပြီးဒီရောက်လာပြီဆိုလို့ရှိရင်အဲ့ဒီပြဿနာတွေကကိုယ်နဲ့တူတူပါလာမှာမဟုတ်ဘူးအဲ့တော့ပြဿနာတွေဒီသေးကြတယ်ဒကာကြီးရဲ့ရင်တွင်းထဲမှာဖြစ်နေတာဖြစ်ရမယ်အဲ့တော့ဒကာကြီးနဲ့တူတူလိုက်လာပြီးတော့အိမ်မှာပြဿနာတွေဖြေရှင်းအောင်တော့မှဒကာကြီးရဲ့ရင်ထဲကပြဿနာတွေဖြေရှင်းပြီးသားမဖြစ်ဘူးဆိုလို့ရှိရင်အိမ်မှာလည်းဖြေရှင်းလို့ရမှာမဟုတ်ဘူးဒါကြောင့်မို့ဒီမှာပဲအထူးထူးဖြေရှင်းအောင်ဆိုပြီးတော့မှပြောလိုက်တဲ့အခါမှာအဲ့လိုနားလည်သွားပါတယ်ပြီးတော့သူပို့ပြီးတော့မှစဉ်းစားမိတာကပြဿနာတွေကသူ့အိမ်မှာရှိနေတာမဟုတ်ဘဲနဲ့သူ့ရဲ့ရင်ထဲမှာရှိနေရဆိုတာကိုသူသိသွားပါတယ်ပြီးတော့ခုနကလူရဲ့ဆက်ပြောပါတယ်အဲ့တော့တပည့်တော်ဟာစင်းသားတယောက်ပါအင်မတန်မှလည်းကန်ဆိုးတဲ့သူတယောက်ပါဘာကြောင့်လဲဆိုတော့အရှင်ဘုရားစဉ်းစားကြည့်ပါတပည့်တော်နွားနိုးနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတစ်ခုကိုစလုပ်လိုက်ပါတယ်ငွေတွေအမြောက်အများသုံးဆွဲပါတယ်အဲ့ဒီငွေတွေကလည်းဘသူစီကငွေတွေလဲဆိုတော့တပည့်တော်ရဲ့မိသားစုဝင်တွေစီကပါဗျာသူတို့ကိုတပည့်တော်ကဂရီပေးပြီးတော့မှသူတို့စီကငွေအမြောက်များတပည့်တော်ချီးပါတယ်ချီးတော့တပည့်တော်ရဲ့စီးပွားရေးလုပ်ငန်းအားလုံးဆုံးရှုံးသွားပါတယ်ဗျာအဲ့တော့အရင်တုန်းကတော့တပည့်တော်စီမှာစီးပွားရေးရှိတယ်အခုဆိုရင်မရှိတော့ဘူးတပည့်တော်ရဲ့လုပ်ငန်းတွေစီးပွားရေးတွေဆုံးရှုံးသွားတဲ့အခါမှာတပည့်တော်ရဲ့မိသားစုဝင်တွေကတပည့်တော်ကိုနှိမ်ကြတယ်ပြီးတော့တပည့်တော်ကိုအသုံးမကျတဲ့သူဆိုပြီးတော့မှနေ့တိုင်းဝိုင်းပြီးတော့မှပြောကြတယ်မိုးလေးမိုးချုပ်ပြောကြတယ်အဲ့တော့အမှန်ဆိုလို့ရှိရင်တပည့်တော်လည်းစူးစမ်းခဲ့တာပေါ့သူတို့စီကချီးကျူးတဲ့စကားတန်မကြားရပဲနဲ့နှိမ်ကွတဲ့စကားတွေနှိမ်တဲ့စကားတွေကိုပဲတပည့်တော်နေ့တိုင်းကြားနေရတဲ့အတွက်နေ့တိုင်းစိတ်ဆင်းရဲနေရတယ်နောက်တစ်ခုပို့ပြီးတော့ဆိုတာကတပည့်တော်ရဲ့တငယ်ချင်းတယောက်ကအခုဆိုလို့ရှိရင်တပည့်တော်ရဲ့နောက်မှာနွားနို့စီးပွားရေးကိုလုပ်တယ်လုပ်တဲ့အခါမှာသူကအချီးကျယ်အောင်မြင်သွားတယ်အချီးကျယ်အောင်မြင်သွားတော့သူကနေ့စဉ်တပည့်တော်အိမ်ကိုလာတယ်လာပြီးတော့မှသူ့ရဲ့အောင်မြင်မှုတွေအကြောင်းသူ့ရဲ့စီးပွားရေးလုပ်ငန်းတွေအကြောင်းကိုနေ့တိုင်းပြောတဲ့အခါမှာပို့ဆိုတာကတပည့်တော်ရဲ့မိသားစုဝင်တွေကတပည့်တော်ကိုပို့ပြီးတော့မှနှိပ်ကွပ်တယ်နှိပ်ကွပ်ပြီးတော့မှမင်းရဲ့တငယ်ချင်းစီကနေပြီးတော့မှလိမ့်လာတဲ့နဲ့မင်းဟာသူ့လောက်အသုံးမကျတဲ့လူပဲဆိုပြီးတော့မှပြောတဲ့အခါမှာတပည့်တော်ကအတိတ်လဲခံရတယ်ရှင်ပြိုင်ပြီးတော့မှပြောတာလဲခံရတဲ့အတွက်တပည့်တော်နေတိုင်းစိတ်ဆင်းရဲနေရတယ်အဲ့ဒါကြောင့်မလို့တပည့်တော်ဒီကိုအဆုံးစီရင်ခြင်းနဲ့စိတ်တွေပေါ်လာတယ်ဒါကြောင့်မလို့ကိုအဆုံးစီရင်မှုဒီကိုရောက်လာတာပါဗျာအဲ့လိုပြောပါတယ်ပြောတော့ခုနကဘုန်းကြီးရဲ့ဆက်ပြီးတော့မှမေးပါတယ်အဲ့တော့这家姐等眼睛啊，这家姐爱我，他家母都看那看那拉人家嘞。这家娃的培养，都个特别多等眼我拉到他，特别多嘛后面呢讲我得地拉边啊，啊特别多拉边多嘛得得都卡边呢拉嘛没有，老表话嘞，表的情嘛可能啊碰到些看那身上边嘛 ，OK， 这家姐也别得难，碰见地多呗，然后这家姐嘛别得难，那苦得嘞。 Every better than the Kugo that patient I mean solution. The Kaye what Chana Dolime, how many Dolime, the Kaye thingy genuine pitolime. And Honadu, you don't went over your mouth. I know who are Palipia, the very party being Gaulapia, and the Bure Common, Poniga, Pasabio, Namati Piame Chedi, Meha, the Kajiha, Naked in a pit nanny to Pide, a so many a tweed in a pit nanny to Pide. The Jamulu, see why Malem, how many you? မိသားစုအတိုင်းဝိုင်းမှာလည်းမနေပြောဘူးကိုယ့်ရဲ့အောင်မြင်နေတဲ့တငယ်ချင်းစီကလည်းဘာလိမ့်လာခွင့်မှမရအောင်အဲ့လိုပြောတဲ့အခါမှာခုနကလူထပ်ပြီးတော့မှစဉ်းစားတော့မှန်နေတာကိုသူတွေ့ရတယ်မှန်ပါတယ်ဖေဟာတပည့်တော်စီးပွားရေးစလုပ်တုန်းကလည်းဒီစီးပွားရေးအောင်မြင်မှာမဟုတ်တော့ပါဘူးဒီစီးပွားရေးမအောင်မြင်လို့ဆုံးရှုံးသွားရင်ငါဘယ်လိုလုပ်ရမလဲဆိုတာနဲ့တပည့်တော်စခဲ့တယ်အဲ့လိုစလိုက်တဲ့အတိုင်းပဲတကယ်လည်းတပည့်တော်ရှုံးနေခဲ့ရတယ်အဲ့လိုပြောတဲ့အခါမှာဘုန်းကြီးကဆက်ပြောတာကအကယ်၍ တကာကြီးအနေနဲ့ကိုယ့်ရဲ့အိမ်ကိုလာလဲတဲ့တငယ်ချင်းကကိုယ့်ကိုစီးပွားရေးအကြံဉာဏ်တွေပေးဖို့ကိုယ့်ကိုအောင်မြင်ဖို့အတွက်လမ်းပြတဲ့အနေနဲ့လမ်းပြဖို့အတွက်အိမ်ကိုလာတာလို့မြန်တွေးလိုက်ရင်တကာကြီးအောင်မြင်နိုင်တဲ့နီးလန်းတွေမရနိုင်ဘူးလားပြီးတော့သူ့စီကနေအကူအညီတွေမရနိုင်ဘူးလားငွေကြေးအကူအညီနီးပညာအကူအညီအကြံဉာဏ်အကူအညီတွေမရနိုင်ဘူးလားအဲ့လိုဖြစ်တဲ့အချိန်မှာသူအကြီးကျယ်နားလည်သွားပါတယ်အဲ့တော့ပြဿနာပါလဲဆိုတော့ခုနကပြောတဲ့ negative เนาะအဆိုးမြင်တဲ့အတွေးတွေကြောင့်မလို့အခုလိုမျိုးစီဝါရေးမအောင်မြင်တာမအောင်မြင်တဲ့အတိုင်းဒါပုံမှာမဖြစ်လဲဆိုတော့ပြုပြင်မပြောင်းလဲပဲနဲ့ဒီတိုင်းစိတ်ကြည်ခံပြီးတော့မှနေနေတာပြီးတော့ကိုယ့်ရဲ့တငယ်ချင်းစီကနေပြီးတော့မှဘာမှမလိလာတာအဲ့လိုဆက်ပြီးတော့မှဘုန်းကြီးကပြောပါတယ်ပြီးတော့ဒုတိယပြင်ရမယ့်အချက်တစ်ချက်ကပါလဲဆိုတော့တခါကြီးကဘာလို့ကိုယ့်ရဲ့မိသားစုဝင်တွေကကိုယ့်ကို ပြောဆိုတဲ့အခါမှာကိုယ့်ကိုနှိမ်ပြီးတော့ပြောတဲ့အခါမှာဘာကြောင့်မလို့ဝမ်းနေတာလဲအဲ့လိုပြောတော့အရှင်ဘုရားစဉ်းစားကြည့်တပည့်တော်ချီးကျူးတယ်ဆိုလို့ရှိရင်တပည့်တော်ပျော်လိမ့်မယ်နော်တပည့်တော်ချီးကျူးတယ်ဆိုလို့ရှိရင်တပည့်တော်ပျော်လိမ့်မယ်ဒါပေမဲ့တပည့်တော်ရဲ့မိသားစုဝင်တွေကတပည့်တော်ကိုမချီးကျူးတဲ့ပြင်နှိမ်ကွနေတာဖြစ်တဲ့အတွက်တပည့်တော်ခံစားနေရတာမကြည်နက်တာပါဗျာအဲ့လိုပြောတဲ့အချိန်မှာဘုန်းကြီးကဘာဆက်ပြောလဲဆိုတော့ဒုတိယတစ်ချက်ဒီပါလဲဆိုတော့လူတွေချီးကျူးမှပျော်တယ်ဆိုတဲ့လူတယောက်ဖြစ်တဲ့အတွက် တခါကြီးကစိတ်ညစ်နေရတာအဲ့တော့တခါကြီးမှာနှစ်ချက်ဒီနံပါတ်1ဒီအချိန်တိုင်းဆိုးမြင်နေတာနံပါတ်2ဒီသူများချီးကျူးမှပျော်တတ်တာအဲ့နှစ်ခုကိုပြင်လိုက်ပါဆိုပြီးတော့မှပြောလိုက်တဲ့ခါမှာခုနကလူအကြီးကျယ်နားလည်သွားပါတယ်ပြီးတော့ဘုန်းကြီးကဗာဆက်ပြောလဲဆိုတော့တခါကြီးကကိုယ့်ရဲ့ကြာရှုံးမှုထက်ကိုယ့်ရဲ့တငယ်ချင်းအောင်မြင်မှုကိုပို့ပြီးတော့မှမကျေနပ်တာအဲ့တော့ဘာဖြစ်လဲဆိုတော့သူအောင်မြင်နေတာကိုကိုဘာမှသွားလို့မရပြီမဲ့ ကိုယ့်ရဲ့ကြာရှုံးမှုကိုတော့ပြုပြင်ပြောင်းလဲလို့ရတယ်။ဒါတော့ဒါကြီးအနေနဲ့ positive thinking နဲ့တွေးပြီးတော့မှလာကိုယ့်ရဲ့ဟလာကြာရှုံးရတာကိုအောင်မြင်အောင်လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့မှအဆင်ပြေလိမ့်မယ်။အဲ့တော့ positive thinking ထားပါ။အကောင်းမြင်တဲ့အတွေးကိုထားပါ။နံပါတ်2ကခုနကပြောတဲ့ဘယ်သူမှမချီးကျူးလဲကိုလှုပ်ဆရာရှိတာကိုလှုပ်ပါ။အဲ့တော့လူတွေကကိုယ့်ကိုချီးကျူးမှကိုယ်ကပျော်ရွှင်ရတယ်စိတ်ချမ်းသာရတယ်ဆိုတာမျိုးမရှိပါနဲ့။ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တားတယ်မအေးတယောက်တည်း နော်သူ့ကိုဘယ်သူမှမချီးကျူးလဲသူ့ရဲ့သားသမီးပေါ်မှာသူဟာစောင့်ရှောက်မယ်ဆိုတဲ့အတွေးရှိတယ်သူ့ကိုတခြားသူတွေကအပြစ်ပြောလဲဒီကလေးပေါ်မှာစောင့်ရှောက်မယ်ဆိုတဲ့အတွေးရှိတယ်ဘာကြောင့်လဲဆိုတော့ဒါသူ့ရဲ့တာဝန်ဖြစ်တယ်လို့သူခံယူထားတဲ့အတွက်သူ့ဘဝမှာဘယ်သူကချီးကျူးကျူးမချီးကျူးသူပျော်ရွှင်တယ်လို့ပြောလိုက်တော့မှခုနကလူအကြီးကျယ်နားလည်သွားပါတယ်နားလည်သွားပြီးတော့မှအဲ့ဒီနောက်ပိုင်းမှာသူဘာလို့လဲဆိုတော့ကိုအကောင်းမြင်တဲ့အတွေးခေါ်တွေလောကကြီးပေါ်အကောင်းမြင်တဲ့အတွေးခေါ်တွေရသွားတယ်ပြီးတော့လှုပ်ရှားရှိတာတွေကိုသူအသေးလဲစူးစမ်းလှုပ်ဆောင်လိုက်တဲ့ခါမှာအောင်မြင်မှုတွေရသွားပါတယ်ဒီအကြောင်းအရာကနေဗီဒီယိုမှာအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့အခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေတွေဘဝမှာအောင်မြင်နေတယ်ဆိုလို့ရှိရင်နံပါတ်1တစ်ချက်ကဘာလဲဆိုတော့ positive thinking ရှိတယ်ရှိကိုရှိရမယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင်လေဟိုတော့က negative အများများတဲ့သူတွေမှာပါတယ်နော်မကောင်းတဲ့အတွေးခေါ်တွေမကောင်းတဲ့ထင်မြင်ယူဆချက်တွေမကောင်းတာတွေပဲကျွန်တော်တို့ပြောနေတဲ့အတွက်ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့လှုပ်ရှားတွေမရှိတော့နော်လှုပ်ရှားတွေမရှိတော့ဘူးဘာတွေပဲရှိမလို့ဆိုတော့ဒေါသတွေမကျေနပ်ချက်တွေမနာလိုမှုတွေဒါတွေပဲရှိနေတယ်နောက်တော့ကျွန်တော် positive thinking ကိုပြောင်းလိုက်တဲ့အချိန်ပေါ့နော်အဓိကတော့ negative thinking ကနေပြီးတော့မှ positive thinking ကိုပြောင်းလိုက်တဲ့အချိန်မှာလှုပ်ရှားတွေအများကြီးပေါ်လာတယ် ပြောစရာဖြစ်လာတဲ့ဘဝကြီးอ่ะเนาะအဲ့တော့ကျွန်တော်တို့ negative ကနေပြီးတော့မှ positive thinking ပြောင်းဖို့အတွက်ဆိုလို့ရှိရင်ကျွန်တော်လုပ်လို့ရတဲ့ niche တွေတခုရှိတယ်ကျွန်တော်အရင်ကြိုက်တဲ့ niche တွေတခုအဲ့ဒီ video ကြီးနဲ့လူငယ်တွေမျိုးရှိလိုက်လုပ်ကြည့်ပါလားနော်အဲ့တော့ negative တွေအများများနေပြီကိုယ့်ရဲ့ဘဝက negative တွေနဲ့ပြည့်နှက်နေပြီဆိုလို့ရှိရင်အဲ့ဒါလေးတစ်ခုလုပ်ကြည့်လိုက်အဲ့ဒါလေးကိုကျွန်တော်တို့ဘာခေါ်လဲဆိုတော့ reframing လို့ခေါ်တယ် reframe လုပ်တာကို frame ပြန်ချတာ reframing လိုက်မှာပါနော် reframing မှာအဲ့တော့ reframe လုပ်တယ်ဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့ဆိုကြပါစို့ကိုက negative ဝင်လာပြီငါလုံးနိုင်မှာမဟုတ်ပါဘူးကွာ I can't do that ငါမလုံးနိုင်ဘူးလို့ negative ဝင်လာပြီဆိုလို့ရှိရင် reframe လုပ်ကိုframe ပြန်ပြောင်းပြီးတော့မှပြောဘယ်လိုပြောရမလဲဆိုတော့ငါလုံနိုင်ဖို့အတွက်ဘာတွေလုပ်ရမလဲเนาะအဲ့တော့ငါမလုံနိုင်ဘူးဆိုတာနဲ့ငါလုံနိုင်ဖို့အတွက်ဘာတွေလုပ်ရမလဲဆိုတာလည်းလုံးဝမတူအဲ့တော့ခုနကမလုံနိုင်ဘူးဆိုတာကို reframe အနေနဲ့ငါလုံနိုင်ဖို့အတွက်ဘာတွေလုပ်ရမလဲလို့မြန်ကို reframe လုပ်ရတယ်ဆိုလို့ရှိရင်အကောင်းမြင်တဲ့အတွေ့အကြုံဝင်လာလိမ့်မယ်เนาะအဲ့လိုပဲဆိုကြပါစို့เนาะဟာဒီကောင်ကလုံးဝမကောင်းတဲ့ကောင်ပဲเนาะသူလူတယောက်နဲ့ပတ်သက်ပြီးတော့မှ negative ဝင်လာပြီเนาะ negative ဝင်လာပြီဆိုလို့ရှိရင်ကို reframe လုပ်ပေါ့ဟောသူ့မှာကောင်းတဲ့အကွက်တွေလည်းရှိအောင်မှာပေါ့အဲ့တော့သူ့မှာရှိတဲ့အကောင်းတဲ့အကွက်တွေကိုငါမေ့ထားရမြန်ဘာတွေမြန်ရှိလဲเนาะဟာအခုလောလောဆယ်အခြေအနေကြီးကတော်တော်ကိုဆိုးတာပဲအဲ့လိုပြောမိတယ်ဆိုလို့ရှိရင် okay အဲ့တော့ခုလောလောဆယ်အခြေအနေမှာကောင်းတာတွေရောဘာတွေရှိသေးလဲဒါ reframe လုပ်တာ reframeနော်ဘာတွေရှိသေးလဲဘာတွေလုပ်နိုင်လဲဘာတွေပြောလို့ရနိုင်တယ်လဲဆိုတဲ့ reframe လုပ်ခြင်းအပြင်ဘာဖြစ်မလဲဆိုတော့ကိုယ်ဒီ negative ကနေပြီးတော့မှ positive mindset ဖြစ်ပါလိမ့်မယ်ဒါနံပါတ်1တစ်ချက် okay နံပါတ်2တစ်ချက်ကတော့ကျွန်တော်တို့ဘယ်သူမှကိုယ့်ကိုမချီးကျူးလဲဘလို့ဆက်ရှယ်လုပ်ပါဘယ်သူမှကိုယ့်ကိုမချီးမြှောက်လဲကိုချီးမြှောက်ပါကိုပြောအောင်နေပါကိုရဲ့ pleasure ကိုကိုယ်တိုင်ဖန်တီးပါအဲ့ဆိုလို့ရှိရင်ကိုယ်ဒီဘာဖြစ်မလဲဆိုတော့နံပါတ်1အကောင်းမြင်တဲ့အနေထားနဲ့နေမယ်ပြီးရင်ဘယ်သူမှမချီးမြှောက်လဲကိုလှုပ်ရှားရှိတာတွေကိုကိုတာဝန်တည့်ရဲ့အနေနဲ့လှုပ်လို့ပြီးတော့မှကိုအောင်မြင်အောင်ကြိုးစားမယ်ကိုကြီးပွားချမ်းသာအောင်ကြိုးစားမယ်ဆိုရင်သိကြတယ်ကိုဒီအောင်မြင်တော့တဲ့ကြီးပွားချမ်းသာတဲ့လူငယ်တွေမိတ်ဆွေတွေဖြစ်ပါလိမ့်မယ်အဲ့ဒီလူကြီးတွေလူငယ်တွေမိတ်ဆွေဘဝမှာနှစ်ခုပဲလို့ပါနံပါတ်1ကအကောင်းမြင်ပါနံပါတ်2ကကိုလှုပ်အောင်မဲ့တာဝန်တွေလာကိုရဲ့ဘဝဘေးတာဝန်တွေကိုဘယ်သူချီးကျူးကျူးဘယ်သူကမချီးကျူးကျူးလှုပ်ရှားရှိတာတွေလှုပ်ပါပြီးတော့တခြားသူတွေချီးကျူးမှကိုကပျော်ရွှင်ရတဲ့သူတယောက်ဖြစ်အောင်မကြိုးစားပါနဲ့ကိုချီးကျူးပါဘယ်သူမှမချီးကျူးလဲကိုတိုင်းပျော်ရွှင်အောင်နေလို့ရပါတယ်ဒီကြောင်းအရကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်လေးမျိုးဆွေဟာဂျိုးစုတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဂျိုးစုတွေရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုဆုံးဖြတ်အောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလင်းအောင်ပါမြန်မာရှိသောနေလေးဖြစ်ပါစေ